Steve Ben Finne Mizoma Shinibare Hore Apakawa Anizoma Steve Ben Ha Finne Anizoma Shin Anizoma Steve Ben Shin ဘာတော်ဟာတရုတ်ရိုးရာနှစ်သိက္ခူပွဲတော်ကိုကျင်းပနေကြသလိုမြန်မာနိုင်ငံရဲ့နေရာအနှံ့မှာလည်းပွဲတော်တွေမိစုံများစွာစားပွဲတွေဆင်နွှဲနေကြပါတယ်။ဒီညကစားပွဲကိုတော့တရုတ်တန်အမတ် NLD နိုင်ငံကသူရဦးတင်ဦးအစိုးရတာဝန်ရှိသူတွေနဲ့တရုတ်မြန်မာချစ်ကြည်ရေးအသင်းဥက္ကဋ္ဌတို့လည်းတက်ရောက်ခဲ့ပါတယ်။နှစ်ခုပွဲကိုအစိုးရရော NLD ပါတီဘက်ကပါတက်ရောက်လာတာဟာဒီပွဲကိုထောက်ခံမှုနဲ့အတူစီးလုံးညီညွတ်မှုပူးပေါင်းဆောင်ရွက်လို့မှုကိုပြသတာဖြစ်တယ်လို့တရုတ်တန်အမတ်ကပြောခဲ့ပါတယ်။အစိုးရအသစ်နဲ့ဆက်လက်ပူးပေါင်းသွားမယ်အကြောင်းလည်းပြောဆိုခဲ့ပါတယ်။我们高兴的看到今天啊来参加这场这个晚宴的活动的မြန်မာနဲ့တရုတ်ကအင်းကြီးချင်းနိုင်ငံတွေဖြစ်တဲ့အတွက်မြန်မာပြည်တိုးတက်ဖို့ကိုဖက်ဘက်ကနေပူးပေါင်းဆောင်ရွက်သွားမှာပါ။အစိုးရအသစ်ဖွဲ့စည်းနိုင်တာကိုလည်းဝမ်းသာပါတယ်။အစိုးရအသစ်နဲ့လည်းရင်းနှီးနှီးပူးပေါင်းဆောင်ရွက်သွားမှာဖြစ်ပါတယ်။တရုတ်မြန်မာနှစ်နိုင်ငံဆက်ဆံရေးပိုမိုကောင်းမွန်လာနိုင်တဲ့အလားအလာတွေလည်းရှိနေပါတယ်။အသွင်ကူးပြောင်းနေပြီဖြစ်တဲ့မြန်မာနိုင်ငံအနေနဲ့တရုတ်လိုဖွံ့ဖြိုးတိုးတက်တဲ့နိုင်ငံဖြစ်လာမယ်လို့ယုံကြည်တဲ့အကြောင်းလဲတန်အမတ်ကပြောဆိုခဲ့သလိုမြန်မာပြည်သူတွေအတွက်လည်းစုမုံကောင်းတောင်းပေးခဲ့ပါတယ်။ရှေ့လျှောက်မြန်မာနိုင်ငံရဲ့အနာဂတ်မှာတရုတ်နိုင်ငံနဲ့လက်တွဲပြီးပြည်သူတွေအကျိုးရှိမယ်ပြည်သူတွေကြီးပွားမယ်လုပ်ငန်းတွေတရားမျှတစွာလုပ်ဆောင်နိုင်မယ်လို့ယုံကြည်ကြောင်းပြောဆိုလာသူကအမျိုးသားဒီမိုကရေစီအဖွဲ့ချုပ်နာယကဦးတင်ဦးပါ။ဒီကြိုးကြိုးမှတန်ခါတော့လေအမေအစီအတွဲစီတွဲပြီးတော့ဟာရှေ့တပတ်သောပြည်သူများအကျိုးရှိတဲ့လုံကကြီးဝရကြီးဝရလူသားများကိုတရားမျှတပြုစီသွားဖြင့်ရှေ့ဆက်ပြီးကြီးဝရချမ်းသာတို့တဲ့အောင်လုပ်နိုင်မယ်ဆိုတာကိုကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်ဒီနေ့လည်းပဲဆက်မှတ်ပြီးတော့ကုန်းချီခါဆိုင်နောက်ပြီးတော့ကျုံးဉဏ်ကျိုးဟောင်းဝမ်ဆွေဝမ်ဆွေဝမ်ဝမ်ဆွေ